ကောင်းကြီးနှစ်ခွက်ကိုရေနှစ်ခွက်ထည့်ပြီးတော့မှထမင်းပေါင်းနဲ့တာမန်ထမင်းတွေချက်တယ်လို့ပဲချက်ပါမယ်။ကောင်းကြီးမျိုးစားတွေမတူတဲ့အတွက်ရေတိုးလျှော့လေးကတော့အနည်းငယ်ရှိနိုင်ပါတယ်ရှင်။ဆူလာရင်အပေါ်အောက်လံမွေမျက်နှာပြင်ညှိပြီးတော့မှဆက်ချက်ပါမယ်။ချက်ပြီးတဲ့နောက်10မိနစ်ခန့်နှက်ထားပြီးရင်စားနဲ့နန်းစိတ်လေးတွေထည့်မဖြစ်ချေမိအောင်တတိထားပြီးတော့မှတတ်နိုင်နှမြနှံ့သွားအောင်ခပ်ဖွားဖွားရောနှောပေးပါမယ်ရောနှောပြီးလင်ပန်းနဲ့ဖြန့်ထည့်အတွင်းဘက်ကမချောက်တာတွေမဖြစ်အောင်လို့တတ်နိုင်နှမြပပလေးဖြစ်အောင်ဖြန့်ပေးပါမယ်ညင်ညင်ညာညာဖြန့်ပြီးပြီဆိုရင်စင်ကြီးရဲ့အဝိုင်းကြားလေးတစ်ခုခုကိုသုံးပြီးတော့မှအကွင်းလေးတွေဖြစ်အောင်ဖြန့်မယ်နောက်လီမန်တစ်ချက်ထဲထည့်နဘေးဘက်မှာကြံခဲ့တဲ့ကောင်းရင်းလေးတွေကိုပြန်စုပြီးတော့မှအဝိုင်းလေးတွေထပ်ဖြတ်ပေးပါမယ်နော်နေပူပြင်းပြင်းမှလမ်းပေးပါမယ်ရှင်ကျမတို့စီမှာတော့နေရာဒီ40ကျော်လောက်ပူတာမို့မနေ့လမ်းပြီဆိုရင်ညနေရောက်တာနဲ့အပေါ်ဖက်ချမ်းကလုံးဝ6ပါတယ်အောက်ဖက်ကလည်း4ပုံ3ပုံလောက်6ပါတယ်နောက်တစ်ဖက်ကိုလမ်းတဲ့အခါမှာမ6တဲ့နေရာတွေကပ်ပြီးတော့မှမကြံအောင်လို့ဒီလိုဇွန်းပြားလေးထိုးထည့်ပြီးလမ်းရင်တော့ပိုပြီးအဆင်ပြေပါတယ်ရှင်ဒါကတော့2ရက်လမ်းထားတဲ့အနေအထားလေးပါဒီလို6တွေ့သွားပြီဆိုရင်တော့ကြော်ဖို့အတွက်အသင့်ဖြစ်ပါပြီစုပေါင်း23ချမ်းရပါတယ်ရှင်။ဝါဒါမှမဟုတ်တစ်သားတူလေးနဲ့စမ်းကြည့်တဲ့အခါအမြုပ်တွေချက်ချင်းတက်လာတဲ့စီပူချိန်ဖြစ်ရင်ကြော်လို့ရပါပြီ။စီပူမပြင်းမဲနဲ့ထက်ကြော်ရင်မပွားပဲနဲ့ကြစ်ကြစ်ကြီးဖြစ်သွားတတ်ပါတယ်။စက္ကန့်3-40လောက်ကြော်ပြီးဆိုရင်တော့ရပါပြီရှင်။